อาตนาโรนี่ณท่องมาอย่างงาเซนนักขุนี้ก็จะได้กระทั่งตัวอย่างคนเสพยี่นี่ตะกุลาสันในยันนี่เนี่ยยังคงได้สัญญาอยู่เนี่ยเอาฉันได้ยากกว่าตีริมิงลาลันการยิ่งเจ้าในธรรมโยนิสิจิมาพิโลอดีญาอุยันธรรมะตะเป็นขันธ์หน้าเว ชิมินายมิโยเนสกวาเป็นละมังงาเซชิตอเด็งที่มีตาสุรุยอมตะฐานะธรรมฐานะอภิเษกเห็นหัวใจอันโตเสกุอายุเนนเลี้ยงเช่นเดียดีดนาโตทีนี้เนี่ยธรรมะเป็นขันธ์หูชิพงนาทิเกณฑ์ชินามยาพิไอ มหากรุณาโกอายุยุวันติจุเพสุอัตโตวันนาปนามะอาทิตากาถาโกยุสุกุโสจิมพิสัตติญาญาอ๋อโยกะปะโกติหิบิยะเปมิยังกาลังกรณโตติโตกะรานิเคระงกะโดโลกะหิตายานาโทนโมมหากรุณิกะตะตะตา โยนาโทวินิยะมยาสวาตัตวะอิฉันทาสีปาลุลาดองดะกงมงคาทะภิญนาถามีญาจินสนอมยะพะยาติกัปปะโกติหิปิกะเรกะวาอิยุตเตชะโรภิญโตเลอะเปมิยังยิตเตไตตาพะพะจิงงามะสวานัยมาโต กาลังเลียติชิติณีกวาชีจาโลกาลปัตโลโลกะอิตายะตัตตะโลกะอิอโจสีวะอโลงาอดีตกะระณีโอสาเตฉิเลอิงกามิตรจีมาตมีตานิตถาสนิสัญญีหุเจติฐะเวงาตะอสุอโลงคะเยโตมุโรโก กระนั้นพระยาพิยันยินดีจูกอัตถุดอมุยาติพิเศษเคระละชิมยันลงอันเดชองในยันละลงเสวังกุรอยเป็นไม่เนื้อเกิดดอกบัวดานาจิพามยาสวายอดดอมุเกียชาลีบีมากรุณีกันตัดตัดเดวามยาเยวตาเกิดตัดนาชิกิมากรุณาชิมพิโดมุโต ตาตาเนตตาวิริยามยาสวาตตวะอิฉันนาสีปาลุลาดองดะกงมังคาทะภิญนาถามีญาทุชโนมยะพะยาอานะโมยุติปะญญ์ปะญญ์มังโกเนยอภิกระโยจุชิโคจินติอัตถะเวเวดุสินสิมะตุยผิดปาสิตะติ สิกุอายุเนี่ยเลี้ยงจริงๆสิ่งที่สิ่งก็เลี้ยงแล้วต้องได้คำว่าเป็นกูเป็นกรีโยยาสิ่งเดียวเราอายุเนี่ยเลี้ยงจริงๆเสียมันรู้อะไรอย่างเช่นพอเราได้อายุมาสิกะที่เราจะสิ้นมือเรียบอยู่ไปเราอายุเนี่ยมันเนี่ยมีอะไร อย่างนี้ยังก็พูดอยู่เปล่าไงพี่แต่เส้นอายุนี้จะคือมีสิมาลาบีหรอมีสิเด็กก้าวเว้นอะไรเข้ามาทุกอายุเนี่ยเราเล่าได้สิบปองคนเดียวมีสัตว์เราเวชันสักคู่เวียนตามได้สายตานีเรน่าโอทอโซเดรายง สกุลดารามาคนเดียวเอริยศิษย์ที่กางกันเทนละเนี่ยอายุเนี่ยเว้ยเจนด้วยบีร์อโลโลเดสิตี้อะมโนดารามาปิสัตตระวิมโนดาราเวสันโซดารายงสุบีร์วิจิสิตตัวเดียว
ပထမအကြိမ်မနောဒရာဝီတိဖြစ်တယ်ဒုတိယအကြိမ်နဲ့မနောဒရာဝီတိဖြစ်တယ်တတိယအကြိမ်နဲ့မနောဒရာဝီတိဖြစ်တယ်ဖြစ်ချိန်အပြင်ပြောမယ်ဆိုရင်ပထမအကြိမ်ကဝီတိစိတ်ကဆယ်လေးချိန်ဖြစ်တယ်ဝီတိမုတ်စိတ်က၃ချိန်ဖြစ်တော့အားလုံးဆက်ခွနှစ်ချိန်ဆက်ခွနှစ်ချိန်ပြည့်တာနဲ့တကြိမ်နဲ့မျက်စိမှာထမ်းလာတဲ့ရူပါယုန်လေးရဲ့တက်တန်းဟာကုန်ဆုံးသွားပြီ စိတ်ထဲမှာမှတ်သားထားလိုက်တဲ့အာယုန်လေးပေါ်မှာတခါဆက်ပြီးတော့တွေးတော့တဲ့အလုပ်ကိုဆက်လုပ်ကြတယ်မနောဒွါရမှာအတ္တိတဘဝင်္ဂဆရဏဘဝင်္ဂုပစ္စေရဆိုတဲ့ဘဝင်း၄ချိန်လွန်ပြီးတဲ့အခါမှာမနောဒွါရဝေဆန်းဇောခွန်း၄ချိန်တရားယုံ၄ချိန်ဆိုပြီးတော့၁၀ချိန် နောဒရာမှာပြန်လည်စဉ်းစားတာလေးပေါ်လာတယ်အဲ့ဒီနောက်မှာဒုတိယအကြိမ်ဖြစ်ပြန်လည်စဉ်းစားတဲ့မနောဒရာမှာဝီတိစိတ်ကလေးက၁၀ချိန်၃မျိုး၁၀ချိန်တတိယအကြိမ်မှာပြန်လည်စဉ်းစားတဲ့အဖြေထုတ်လိုက်တဲ့မနောဒရာဝီတိစိတ်ကလေးက၃မျိုး၁၀ချိန် ဒီလိုဖြစ်ပြီးသွားတဲ့အခါအာယုံရဲ့အဖြေကိုရသွားတယ်လို့ရေပုံရအဖြစ်ချုံပုံပြီးတော့ဒီလိုပြောရမှာပေါ့နာကအတန်ကြားတဲ့အခါမှာလည်းပဲထွတ်တူပဲအတိတဝေဝေငါဆရဏဝေကုပစ္စေရဆိုတဲ့ဘဝင်၃ချိန်ဖြစ်ပြီးတဲ့အခါမှာပစ္စတာရဝိဇ္ဇံကတကားဖွင့်ပေးလိုက်လို့သောတာဝိဉ္ဇဉ်စိတ်ဖြစ်လာတယ်တပ္ပိဋိဆိုင်တန်တိရဏဝုထောဇော တရားယုံ၄ချိန်ဖြစ်ပြီးတဲ့အခါမှာအတန်လေးရဲ့တက်တန်းကုန်ဆုံးသွားလို့ချုပ်ငိမ့်သွားတယ်အဲ့ဒီအတန်လေးကိုပဲစိတ်ထဲမှာမှတ်ထားပြီးတော့ပြန်တွေးတဲ့စိတ်ကလေးကမနောဒရာမှာထပ်ဆင်ပြီးတော့ဖြစ်ပေါ်လာပြန်တယ်ဘဝင်၄ချိန်ဖြတ်ပြီးတဲ့အခါမှာမနောဒရာဝေဇံဇောခွန်း၄ချိန်တရားယုံ၄ချိန်ဆိုပြီးတော့ဒီလိုဝီထိစိတ်တွေဟာ အတန်းအာယုံလေးနဲ့ဆက်သွယ်ပြီးတော့အလုံးလုံးတယ်ဒုတိယအကြိမ်တစ်ခါထပ်အလုံးလုံးပြန်တယ်တတိယအကြိမ်ထပ်အလုံးလုံးပြန်တယ်အဖြေမတွေ့မချင်းလုံးပဲပေါ့တတိယအကြိမ်လောက်နဲ့အဖြေတွေ့သွားလို့ရှိရင်ဒီပေါ်မှာလည်းနောက်ထပ်ထပ်စဉ်းစားမှုဆိုတဲ့ဝိသိစိတ်တွေမျောများစွာဖြစ်တာကရိုးရအခါလေ့ကျင့်နေစရာမလိုဘူးမျက်စိကမြင်တဲ့အာယုံပေါ်မှာလည်းလေ့ကျင့်စရာမလိုဘူးသူ သူ့ဟာသူ့အလိုလျောက်လူတွေဟာတဘာဝအတိုင်းလိုပဲဖြစ်ပေါ်လာတဲ့အာယုံပေါ်မှာစိတ်ကလေးတွေဟာစိတ်ကူးစိတ်တန်းတွေဟာဖြစ်ပြီးတော့သွားကြတယ်နှာခေါင်းကအနံ့ရတဲ့အာယုံလျာကအရသာခံရတဲ့အာယုံခန္ဓာကိုယ်ကထိတွေ့လာတဲ့အာယုံလို့ဆိုတဲ့ပင်စဒ္ဒရမှာထင်းလာတဲ့အာယုံတွေကို ယခုကဲ့သို့စိတ်တွေဟာအာယုံနဲ့အလုံးလုံးပြီးတော့အဖြေထုတ်သွားလိုက်ကြတာအဲ့ဒီအဖြေနဲ့ပဲလူလောကမှာလူတွေဟာပျော်မွေ့ပြီးတော့ဒီလိုနေနေကြတယ်เนาะစိတ်แท้ကအဖြေထုတ်ထားတာလေးတွေနဲ့ပျော်မွေ့ပြီးတော့အဲ့ဒီလိုနေကြတယ်ဒါကဘာမှလေ့ကျင့်စရာမလိုဘူးသူကသူဖြစ်နေတာအဲ့ဒါစကုဒ္ဒရမှာဆိုလည်းပဲ အတ္တိမတ္တယုံဆိုတဲ့အလွန်ကြီးတဲ့အာယုံမျိုးနဲ့တွေ့တဲ့အခါမှာအခုလိုစိတ်အစဉ်ဖြစ်တယ်မဟန္တာယုံဆိုတဲ့အခါကျတော့စိတ်အစဉ်တစ်မျိုးပြောင်းသွားမယ်ပရိဒါယုံဆိုတဲ့အခါမှာလည်းတစ်မျိုးပြောင်းသွားမယ်အတ္တိပရိဒါယုံဆိုတဲ့သိသေးတာကျတော့ဘဝင်စဉ်ဟာမပြတ်တော့ဘဲနဲ့ဝိသိစိတ်တောင်မပေါ်တော့ဘူးဘဝင်ကလေးလှုပ်ရုံများလှုပ်ပြီးတော့ချုပ်ငိမ့်သွားတယ်အတွေးတွေဟာဝဲမလာနိ
do majaro. Do you do it? Are you the kua, ten shah, em, ten shah, usur, and the mule and lavi? Are you sabi or sezabi, a lolo bajare? Lubo asura, tava, and is in Chitainuani. And yet, are you mama, lolo de, ja, are you mama, lolo de, and not are you? A yada are you, tidri are you? And yet, ja, not a yada, tidri.
Machibu, Lolos, Tina, Machibu solution. Yes, he lent me tare, Nale, Baitare, Nakawale, Lomlo, Hushale, Lomlo, Kanagwale, Lomlo, Husi. That then he calmly showed me a tweet on it, a city, and if she did, I would know. But not what I'm at that mother, a city, I say, Goosey, Danny, Chili, eh? Any say, Goosey, Danny, Jello. Jenga beat it, I will do pit, I see the Loma, me and the eater, I will let tweet or send you a bit of chili, I'm your shit. She will let tweet or a machine, I'll let tweet or it. Hold her let do it, hold her let do it, so a tree I only emma. Dijon Kazabu, the mea, I only she do be a Louis say her. I own the cuckoo, a lolo need a look. Tabagadi, you ya, say, my tea diamond, the one, mammy. Sego, I only legion be there, so I don't. The meta chins in the coon, we bother not chins in the coon, and Sego, Ione Lila, Legion Beta. Erajero, Bones and Pianoa Bingo said that the Ione Legion Beta, you lay low, do that chip on that, a singer. Bingo needs him, Moama, tea to eat the same as Shifu. Bingo needs him, Moama, tea to eat the same, you hold on. So I look. I know my web she say, my know my web she say. Yes, the car I web she say. Say the car my web she say. I own the cuckoo, you beat up. Legend you let her. Legend you let her down listen. Damn, she options and say did it too char beat up. ติญญ์เนี่ยสิทธิ์ธรรมမျိုးยาชิงหาနိုင်နေတယ်အဲ့ဒါကိုပဲတွေ့တရားကျင့်တယ်လို့ပြောတာပေါ့ဆိုပါစို့ကတိုင်းအာယုန်လေးတစ်ခုကိုယူတယ်ဆိုပါစို့အလုံးကြဝကြတယ်ရှင်ສຸລະປັນຕະກະວຸດທຸສຸລະບັນມະເທ သူစုလပါမထေကိုမြတ်စွာဘုရားကဘဝပိုင်းကလေးဖြူကလေးပေးထားတယ်ဒီကိုယ်တော်နဲ့ဖန်ဆင်းပြီးတော့ပေးထားတဲ့ဘဝလေးဆိုတော့ဆွတ်ဆွတ်ဖြူနေအလုံးဖြူတယ်အဲ့ဒီဘဝပိုင်းလေးကိုကြည့်ပြီးတော့စိတ်ကိုလေ့ကျင့်တာအဖြူအာယုန်လေးပေါ်မှာစိတ်ကိုလေ့ကျင့်ဒီသဘောကိုဘာမရအထက်ကရာမှာကျင့်လည်းမထင်ရှားဘူး အင်္ဂုတ္တထေကရာမှာကျင့်လည်းမထင်ရှားဘူးသူရဲ့အတိတ်ဆာလံအပါဒနာတို့အတိတ်ဝတ္ထုကြောင့်ကိုကြည့်မယ်ဆိုလို့ရှိရင်ရှင်စုလဘံကိုဘာကြောင့်ပေါ်ဝါပေးတယ်ဆိုတဲ့သဘောဟာထင်ရှားတယ်အတိတ်ဘဝတုန်းကရှင်စုလဘံဟာဩရတကတိုင်းမှာအလေးအကျင့်လုပ်ခဲ့တယ်အဲ့ဒါအကြောင်းရင်းပဲဩရတကတိုင်းပေါ်မှာအလေးအကျင့်လုပ်လာတယ် အဲ့ဒီအလေးအကျင့်နဲ့ဆက်နွယ်ပြီးတော့မြတ်စွာဘုရားကပေါ်ဝါပိုင်းလေးပေးခဲ့တာအကြောင်းပဲပေးတာမဟုတ်ဘူးယမ်းပေးတာလည်းမဟုတ်ဘူးเนาะကမ္မထာတစ်ခုကိုပေးထားတယ်နောက်တစ်ခုကသူကတစ်ခုသောဘုရားမှာရှင်မင်းဖြစ်လို့တန်းကြီးကိုလိလိစစ်စစ်ကြည့်ရှုတဲ့အခါမှာမျက်နာကချွေးတွေပါတွေထွက်တော့ ဖြူစွန့်နေတဲ့ပွားလေးနဲ့မျက်နာကိုတုပ်လိုက်ပြီးတော့အဲ့ဒီပွားလေးကဖြူစွန့်နေတဲ့ပွားလေးကမျက်နာတုပ်လိုက်တဲ့အခါမှာမဲညစ်သွားတာကိုတွေ့တဲ့အခါစိတ်ထဲမှာတန်ဝေကသဘောလေးပါပြီ။အော်ဒီခန္ဓာကိုယ်ကြီးအကြောင်းပြုပြီးတော့အမတန်ဖြူစင်တဲ့ပွားလေးညင်နွမ်းသွားရပါလားလို့ဆိုတဲ့တန်ဝေကစိတ်လေး။အဲ့ဒီတန်ဝေကစိတ်လေးကအဲ့ဒီချိန်ကဖြစ်ခဲ့တဲ့တန်ဝေကစိတ်လေးကိုမျက်စွာ
ဒါကြောင့်မို့လို့အရေးကြီးတဲ့မှန်ကန်တဲ့အတွေးလေးတွေဟာတာမန်ကြီးမယ်ဆိုလို့ရှိရင်တန်ဖိုးမရှိဘူးလို့ထင်ရလားထင်ကြရပေမဲ့လို့တကယ်တန်ဖိုးရှိတာနော်တရားသူတရားများရဖို့ဘလောက်အထောက်အကူဖြစ်သွားတယ်လဲဆိုတာဒီဝိထုကတတ်သိပြနေတယ်နှစ်ဖူးချွေးတော့လို့ပဝါလေးမဲသွားတာကြည့်ပြီးတော့ခန္ဓာကိုယ်ရဲ့အပြစ်ကိုမြင်လိုက်တဲ့အမြင်လေးဟာဝိပဿနာဉာဏ်ဘက်ကိုချင်းစုလဘဘဝကြတော့ဥတီသွ
နောက်တစ်ခုဆက်ဆက်လို့ပြောအောင်မယ်အားလုံးကြားဝေးကြလိမ့်မယ်ပင်ဆက်ကပုံနာဇနီးမောင်နှံဆိုတာနော်ဘယ်ခါဖြစ်ဖြစ်သူတို့ကလူတန်းလုပ်တဲ့အခါမှာဥပ္ပျာပြာလုပ်လို့ပင်ဆက်ကပုံနာလို့ခေါ်နာမည်ပေးတယ်ပုံနာဇနီးမောင်နှံရသော်ဘုရားနဲ့တွေ့တဲ့အခါတရားဟောတော့မြတ်စွာဘုရားကသူတို့အတွက်စကားလုံးရွေးချယ်လိုက်တဲ့အခါမှာအတိတ်ဘဝတုန်းက နာမရူပဆိုတဲ့စကားလုံးကိုသူတို့အချင်းချင်းကြားခဲ့လို့အဲ့ဒီစကားလုံးနဲ့ယဉ်ပါးနေတယ်ယဉ်နေနေဖြင်းပြရဖြစ်နေတယ်ပေါ့ဘိက္ခုဆိုတာဘယ်လိုမှမဘိက္ခုလို့ခေါ်တယ်လို့ဆိုတဲ့မေးခွန်းကိုဖြေတဲ့အခါမှာမြတ်စွာဘုရားကနာယုတ်အပေါ်မှာအစွဲလန်းကင်းတဲ့ပုဂ္ဂိုလ်မျိုးကိုဘိက္ခုခေါ်တယ်လို့ นายยุคเนี่ยเสร็จสับพี่တော့ဟောပြောလိုက်တဲ့အခါမှာမဲ့ဖို့ရသွားကြတယ်ဟောဒါလည်းပဲအတိတ်အကြောင်းကိုအကြောင်းပြုတယ်အတိတ်ကိုခြေပြုတယ်လို့ပြောရတယ်ဒါကြောင့်မို့လို့ဓမ္မအသိဉာဏ်ဆိုတာတမန်အားဖြင့်ပြောမယ်ဆိုလို့ရှိရင်သိပြီးတော့အစင်မမြင်ဘူးလို့ထင်ရပေမဲ့လို့ ရသော်ဘုရားနဲ့တွေ့တဲ့အခါကျတော့အမေတန်မှအထောက်အကူဖြစ်တယ်လို့ဒီလိုမှတ်ရမှာပေါ့နော်။အများကြီးထောက်အကူဖြစ်တယ်။ရှင်ယတ္တတို့ဝတ္ထုကိုကြည့်လိုက်အောင်မလား။ယတ္တတရေတ္တတို့အတိတ်ဘဝတုန်းကသူကနာယိကိစ္စမှာမိသေကြိုတဲ့လုပ်ငန်းကိုကုသိုလ်ဖြစ်လုပ်ခွင့်ခဲ့ကြတဲ့တငယ်ချင်းတစုပဲသူက။ အတိတ်ဘဝတော့ကအေးကိုယ်ွယ်ရမဲ့တဲ့လူတွေပိုက်ဆံမတန်းနိုင်တဲ့လူတွေအဲ့ဒီပုံကိုယ်တွေရဲ့နာယိကိစ္စပေါ်လာတဲ့အခါကျလို့ရှင်သူတို့ကအခမဲ့ကူညီပြီးတော့မိသေကြိုပေးခဲ့ကြတယ်မိသေကြိုပေးရင်လူတွေကောင်ကိုမိသေကြိုပေးရင်ကနေပြီးတော့အတုပကမ္မထာစိတ်ထဲမှာထင်မြင်လာခဲ့ကြတယ်နော်ခန္ဓာကိုယ်ကြီးရဲ့ မတည်မြဲဘုံရောစရာကောင်းဘုံဆက်စုပ်စရာကောင်းဘုံမတင့်တယ်ဘုံဆိုတာလေးကိုလက်တွေ့အားဖြင့်သူတို့သိမြင်ခဲ့ကြတယ်စိတ်ထဲမှာဖြစ်ပေါ်ခဲ့ကြတယ်အဲ့ဒီစိတ်အစဉ်လေးကလူရဲ့သူတို့ရဲ့ဘဝတစ်ခုမှာဘဝမှာအင်နာဂျီအနေနဲ့စုပြီးဆောင်းပြီးတာဖြစ်လို့ယတ္တတထေသာဘဝရောက်တဲ့အခါကျတော့ကြည့်ဒီစိတ်လေးပြန်ပေါ်လာဘုံကိုကြည့်လိုက် ကျတဲ့တထေသာဆိုတာအလွန်ချမ်းသာတဲ့မိဘတွေကဂရုစိုက်တယ်။ညာလုံးမအမျိုးသမီးတွေကြီးတီးမုတ်တဲ့ဒူရိယာတွေနဲ့အဆိုးတွေအကတွေနဲ့သူ့ရဲ့စံအိမ်မှာပဲသူကပျော်ပျော်ကြီးနေရတာနေပြီးတော့အိပ်ပျော်သွားတဲ့အခါကျတော့တီးကြမုတ်ကြတဲ့ဖြော်ဖြော်တဲ့အမျိုးသမီးတွေကလည်းအကုန်လုံးအိပ်ပျော်ကုန်ကြ။ညကျတော့သူကနိုးလာတဲ့အခါကျတော့အိတ်နေကြတာတွေကိုကြည့်တချို့ကလည်း ဟောလာဟောက်ပြီးတော့အိတ်နေတာလဲပါမှာပေါ့လေလူဆိုတာအမျိုးစုံပဲပေါ့ပဇာကြီးဖြဲပြီးအိတ်နေတာလဲပါမှာပေါ့အဲ့ဒီအိတ်နေတဲ့အသွင်သဏ္ဍာန်တွေကိုမြင်လိုက်တဲ့အခါကျတော့ခုနကတုန်းကသူသေးကောင်းလေးအတိတ်ဘဝတစ်ခုလုံးကလူသေးကောင်းကိုမူးသိမ်းချိုခဲ့တဲ့အနေအထားတွေနဲ့ပြန်ဆက်ဆက်မိသွားဆက်ဆက်မိသွားတဲ့အခါကျတော့တန်ဝေခရဲ့အရှင်ဟောဟာတိတ်ကြီးသွား ကြည့်သွားသည်တွေ့ကြအိမ်မှာယက်တီလူစိတ်မရှိပဲနဲ့အိမ်ကနေထွက်ခွာသွားတယ်ဖခင်နဲ့သွားတွေ့လောကကြီးကဆိုးလိုက်တာဆိုးလိုက်တာဥပ္ပတ္ထတံဝတ္တလောကဥပ္ပတ္ထံဝတ္တဘောဂောသူဟာအနေဆက်ခံနေရပြီဒီဒုက္ခကြီးကဘယ်လိုလွတ်မလဲလို့ညှိတွားပြီးတော့ထွက်ခွာသွားဖခင်နဲ့တွေ့ရင်တရားဓမ္မနာရတွေရဟန္တာဖြစ်သွားတယ်မဟုတ်လား အဲ့ဒီကုသိုလ်တွေကလည်းနည်းတဲ့ကုသိုလ်တွေမဟုတ်ဘဝမှာဆက်ဆက်ပေးတဲ့သဘောတွေကိုပြောပြတာနော်အခုလည်းကောင်းကြီးရှင်းစုလပန်းကိုပေါ်ဝါပိုင်းလေးပေးတယ်ဆိုတာအတိတ်နဲ့ဆက်ပြီးတော့ပေးတာလူတိုင်းကိုပေးတာမဟုတ်ဘူးရှင်းစုလပန်းကိုပေါ်ဝါဖြူဖြူလေးပေးလိုက်တာဟာအတိတ်ဘဝတုန်းကပေါ်ဝါလေးပေါ်မှာဒီလိုအဖြူဩဒတာကတိုင်းကိုလေးချင်းခဲ့ဘူးတဲ့လေးချင်းပြီးတော့ဇာမေညင်တွေရခဲ
Eri gomaga, a shame awari go, yaswa yaga, susi be laida. No? Susi be laido. Deep you soon need a bawali or machi. Deep bawasure, a few yon live or ma, ayongo, seku, lichin beer. A few ayon live or ma, seku, lichin beer. Bawabu live with she a chabi de car, two bawabu live, a few yon live, sabi de chide. Salubia, ora da katai shoot a ball. A few look say tega, map be your need. Ellum, yes, he got a pen, be a few iron leum, yes, he named Mandy, ah, da. But he can man, he may look for it. I own a made a cool, you need a say good, bad legend, it I own that legend, it out. Ella, let me say, if you said the good emma, that's not my name, ya, you ya, moho, da, da. I own a saying a legend, a gee. A few net legend, it a cat, to legion it, Ioleha, Brigham, Madame, Jensen, Biro Tare, Iole, the Kumbo, my Segu, Jensen, Lila, Nida, legion it. Any little legion I dare, Kajaro, Majaga, me, a few Iole, my say, a few Ioleha, say Tama, sweating, Dwabi, say Tama, sweating, Dwabi, Camarade, Yabido, you like the Louvre, only a sweating, Dwabi. Any sweating water, say Tama, sweating water, I only get an Okahana made look hot. Okahana made look hot. Yes, he got cheesy, Amalu. Conagam, yes, he got cheated, change at all. Would he say that your messolution, Baro? Sakura, would he say deep shit? Sakura, would he say deep shit? Eddie's also dig a few Io mama, Io beauty don't need it. A sausage in Chile, say Tama, sweating dobby. Palenema, your bony. Double who did you dare chip yarema, your bony, ten dollar loo. Ten dobby, Sere Cajero. Okahana Mesa, all wife. Brigham and the maple man lonely at the Maria, Brigham at the Maria, you call it. Yes, in a cheap beer, money. Say them money, say go to Ayo Mama, Lolo Lady. Legion Bainy. Legion Bainy, no, say got swabby so light on it again. Oka hat name, say them, Matala name. Eddie Ayo will say swan and Matala. Say them, my Yaldavi so rare, Conaga Legion Lady, Ayo de Bobio, Bibian Lade, Bibian Lavi, say Tiny Moody and Boya Lade. อายุเนี่ยสึกโหลเจ็ดน่ะถ้าเนาะตามมาเนี่ยเนาะอเมียนแม่เลยลูกเรียนญาติพ่นญาติชื่อเนี่ยลูกเรียนเนี่ยจ๋าเว้ยหัวอเมียนตาเมียนเนี่ยน่ะเว้ยญาติอ่ะอ๋ออะคู่อ่ะเลเจนอยู่ไล่ตาซะတော့ปริกรรมนมัยบ่มาเป็งโกนมัยบ่มาเลเจนไล่ได้ขาองค์นมัยยาลาวิตมาริเลเนี่ยดอตีละวิไอ้องค์นมัยกูทับพี่တော့ สึกกูเล่จิ่นไปไล่ได้องค์นมัยสรณมัยสรอายุบ่ย่อดาบะเว้ยสิทธิ์แท้มาซ้ําแม่ทาได้อายุหมอมาแทบพี่รอเล่จิ่นไปไล่ได้ไอ้ขาจ้ะรอบาผิดล่ะตรงสรุปสิปิงกูอายุแลบ่หุดดอกโทปิงกอายุเนี่ยเสร็จหน่วยลาพี่รออาชีนี้เปียงล้วยลาได้ สิทธิ์แท้มาแท้ฮะปอนล้วนล่ะได้อายุตะမျိုးปอล่ะเลยอลารุอายุตะคู่ปอล่ะเอ้อหูปฏิภาคนมัยโลขอเลยอลารุปอล่ะได้อายุคนน่ะตรงอ่ะญัสิกะนี่ฉิปิได้อายุงูปริกัมมะนมัยโลขอเลยเนาะญัสิพ่นพี่แล้วญัสิเนี่ยหมั่นนี่ล่ะสิทธิ์เนี่ยญัสิเนี่ยต้วยแผ่พี่อลุลุนี่ล่ะปริกัมมะนมัย ญัสิอกุญญีไม่อยู่တော့เว้เนี่ยสิทธิ์แท้มาซ้วยถิ่นนี่ได้อายุตะคู่บ่มาอลุลุถาโหองค์หะนมัยเอริองค์หะนมัยหาနောက်ปိုင်းจ้ะတော့เปียงล้วยละได้อาการจ้ะတော့ปฏิภาคนมัยปฏิภาคนมัยผิดล่ะไปဆိုလို့ရှင်เอริปฏิภาคนมัยที่ปิงโกเนี่ยปูပြီးတော့ตอกเปียงละเทศาละได้ปูပြီးတော့กิริยาผิดละเอริปฏิภาคนมัยยောက်ได้อาการจ้ะတော့ Sana Nika Lare, Tamari, Swan Ari, Yala Vidus.
ဟောအာယုန်နဲ့စိတ်ကိုလေ့ကျင့်တာเนาะဆန္ဒကလာတဲ့သမာဓိစွမ်းအားတွေရလာပြီအဲ့ဒီသမာဓိစွမ်းအားတွေကိုထပ်တွန်းမြင့်ပြီးတော့ထင်းလာတဲ့ပရိပါကအာယုန်ပေါ်မှာထပ်ဆင့်ပြီးတော့ဆင်ဆက်မပြတ်လေ့ကျင့်လိုက်တဲ့အခါကျတော့ဘာရသွားလို့ဆိုအဲ့ဒီပရိပါကနေမိတ်ပေါ်မှာပထမဆန်းဆိုတဲ့ပထမအဆင့်ရောက်တယ် ဒါပြင်ပထမဆန်းဆိုတဲ့ပထမအဆင့်ရောက်သွားလို့ရှိရင်အခြေအနေကဘယ်လိုရှိတော့လို့ဆိုရင်အဲ့ဒီပရိပါကနိမိတ်ဆိုတဲ့ထူးဆန်းတဲ့စိတ်ထဲမှာပေါ်လာတဲ့ပရိပါကနိမိတ်အာယုန်လေးပေါ်မှာပို့ပြီးတော့ခြေလင်းပြတ်သားတဲ့သမာဓိစွမ်းအားတွေစိတ်စွမ်းအားတွေပေါ်လာတယ်အဲ့ဒီအာယုန်လေးပေါ်မှာတွေးနေတဲ့အတွေးစိတ်ရှိတယ်ဝိတက်လို့ခေါ်မယ် အဲ့ဒီအာယုန်လေးပေါ်မှာအမြဲတမ်းရေဝဲနေတဲ့ဝိစာရဆိုတာရှိမယ်အဲ့ဒီအာယုန်လေးပေါ်မှာကျဉ်နှက်နေတဲ့ပီတိဆိုတာရှိမယ်ကိုယ်ရုပ်စိတ်ပါနှစ်ခုစလုံးအေးချမ်းနေတယ်ဆိုတော့ဒုက္ခဆိုတာရှိမယ်အေးတည်ငြိမ်နေတဲ့စိတ်ကလေးဟာအဲ့ဒီအာယုန်ပေါ်ကငြိမ်သွားပြီးတော့ဘေးကိုရွှေ့မရဘဲနဲ့ဒီအာယုန်တစ်ခုထဲမှာပဲစိတ်ကစိုက်ပြီးတော့အာယုန်နဲ့စိတ်နဲ့ဟာ တွေ့ကတ်ထားတယ်လို့เนาะစူပါဂလူးနဲ့ကတ်ထားလိုက်တယ်လို့ကတ်သွားတယ်အာယုန်နဲ့စိတ်နဲ့တွေ့ကတ်ပြီးတော့ယက်နေတယ်လို့ဖြစ်သွားတယ်ဧကကတ္တပေါင်းလိုက်တဲ့အခါကျတော့ဝိတက်ရယ်ဝိစာရယ်ပီတိယယ်ဒုက္ခယယ်ဧကကတ္တဟောဒီ၅ပါး ဟန်ချက်ညီညီနဲ့စုပေါင်းပြီးဒီအာယုန်လေးနဲ့အလုံးလုံးနေပြီဆိုလို့ရှိရင်အဲ့ဒီလိုအလုံးလုံးနိုင်အောင်ဘာတွေကဘာတွေစိတ်ကိုလေ့ကျင့်တဲ့အခါဘယ်အရာတွေကင်းသွားတော့ဆိုတော့ဝိဝိစေဝကာမေဟိအာယုန်မျက်စိကမြင်ရတဲ့အာယုန်နားကကြားရတဲ့အာယုန်နှာခေါင်းကနမ်းရတဲ့အာယုန် လျာကလေရတဲ့အာယုန်ခန္ဓာကိုယ်ကထိတွေ့ရတဲ့အာယုန်လို့ဆိုရင်ဒီအာယုန်တွေပေါ်မှာခံစားခြင်းတဲ့စိတ်အစဉ်ဟာလောဘပြတ်တော့ပါမရှိတော့ကာမလိုချင်စရာအာယုန်တွေပေါ်မှာလိုချင်နေတဲ့လောဘနဲ့ဖြစ်ပေါ်လာတာဒီမရှိတော့ဘူးလို့ဆုံးလို့ရတယ်အဲ့ဒါဟာဒီခံစားခြင်းတဲ့စိတ်တွေ ယစီနဲ့ကြည်ကျင်တဲ့နားကကြားကျင်တဲ့နှာခေါင်းကနမ်းရှူကျင်တဲ့လျာကလျက်ကျင်တဲ့ခန္ဓာကိုယ်ကထိတွေ့ကျင်တဲ့ဆိုတော့အဲ့ဒီလောဘနဲ့ရှင်တွဲပြီးတော့ဖြစ်ပေါ်နေတဲ့ပြင်းထန်တဲ့ဆန္ဒတွေကာမေဆန္ဒလို့ခေါ်တယ်ဒီဇိုင်းရဖို့ဆင့်ဆွယ် pleasure စိတ်ရပျော်မွေ့စရာတွေပေါ်မှာလိုချင်နေတဲ့ဒီကာမေဆန္ဒဆိုတဲ့ကာမတရား လုံးဝချုပ်ငြိမ်းသွားဘုသူတွေကချုပ်ငြိမ်းအောင်လုပ်လိုက်တော့ဆိုခုနကအာယုန်လေးပေါ်မှာတည်ငြိမ်တဲ့စိတ်ဝိတက်ဝိစာရပီတိဒုက္ခဧကကတ္တဆိုတဲ့ဇာအင်္ဂါ၅ပါးပေါ်လာလိုက်တာနဲ့တပြိုင်တည်းအဲ့ဒါဟာလောင်မြိုက်ပြစ်လိုက်တယ်လို့ပြည့်စည်သွားပြီအဲ့ဒီစိတ်မလာတော့ဘူးလို့ဆိုအဲ့ဒီစိတ်တွေကနေလွတ်ထွက်သွားအဲ့ဒါတွေမကဘူးဘာတွေလွတ်ထွက်သွားတော့ဆိုရင်ကြံတဲ့နေဝရဏတ
ဘောမှာအလိုမချမှုဆိုတာလည်းမရှိတော့ဘူးမရှိတော့ဘူးထိနာမိတ္တာဆိုတဲ့စိတ်ကိုတွန့်ဆုတ်စေတဲ့ဟာတွေလည်းမရှိတော့ဘူးဥဒိစ္စကုက္ကုစလို့ဆိုတဲ့စိတ်လေလွဲ့နေတာတွေလည်းမရှိတော့ဘူးဥပံမှုတွေလည်းမရှိတော့ဘူးဝိသကိစ္စဆိုတဲ့တန်တရားလည်းမလာတော့ဘူးဆိုလိုတာက ကုသိုလ်စိတ်ကိုစိုးပိတ်တဲ့နိဗ္ဗာန်တရားတွေအားလုံးရဆိုင်သွားတယ်လို့ပြောတယ်။အဲ့ဒီရဆိုင်သွားလို့ရလာတဲ့ချမ်းသာဒုက္ခဝိဝေကစပီတိဒုက္ခလို့ဒီလိုခေါ်တယ်။ဝိဝေကဝိဝေကဆိုတာလွတ်သွားလို့ကာမကုံစိတ်တွေကလွတ်သွားတယ်။ဗျာပါရစတဲ့နိဗ္ဗာန်တရားတွေကလွတ်သွားတယ်။ အခုသူအတွေးတွေလုံးဝပြတ်တောက်သွားတယ်အဲ့ဒါတွေကနေကင်းစိတ်လွတ်မြောက်သွားသည့်အတွက်ကြောင့်ဝိဝေကဇအဲ့ဒီကင်းလွတ်သွားမှုကြောင့်ဖြစ်ပေါ်လာတဲ့ပီတိဒုက္ခတဲ့
စိတ်ထဲကချမ်းစိတ်ထဲကနေပျော်ရွှင်ပြီးတော့ကိုချမ်းသာစိတ်ချမ်းသာခံစားနေရတယ်တဲ့လို့ဆိုတယ်အဲ့ဒါပထမဆုံးစိတ်ကိုလေးကျင့်လိုက်ရင်ဒီအဆင့်ရောက်သွားတယ်အဲ့ဒီဒုက္ခမျိုးကအပြောတယ်မဟုတ်ဘူးတကယ်လေးကျင့်စနစ်တကျလေးကျင့်လို့ရှိရင်လေးကျင့်တဲ့ပုဂ္ဂိုလ်တွေလက်တွေ့ရသွားကြတာဒီအများများစွာရှိတယ်ပေါ့အခုခေတ်မှာဘာဖြစ်လို့ဒီဒုက္ခတွေမရတာတော့ဆိုလေးကျင့်မှုတွေအားနေ
ကောင်းကောင်းအာယုံစိတ်တွေရဲ့လွှမ်းမိုးမှုကကြီးထွားနေတယ်ကြီးထွားနေတဲ့အတွက်ကြောင့်ကောင်းကောင်းအာယုံကလည်းရှင်းရတဲ့ပုံများလာတယ်လေခုကောင်းကောင်းအာယုံတွေကပုံများလာတော့လူချင်းစရာတွေများလာတဲ့အတွက်ကြောင့်လူချင်းတဲ့စိတ်တွေကပုံမများလာဘူးလားဟုတ်ပါဘူးခွန်ကြီးတို့ငယ်ငယ်တုန်းကတောရောက်မှာခွန်ကြီးတို့ရက်တွေသားတွေမှာဆိုလို့ရှိရင် လူတွေကခြောက်လာတော့အလုံးလုပ်ပြီးခြောက်လာတော့ထိုင်စားနေကြတယ်ဘာလို့မှမရှိဘူးအေးစေစေပဲเนาะအဲ့ဒီခေတ်တုန်းကဓာတ်ဘူးလည်းမရှိဘူးဓာတ်ဘူးမရှိတော့ဓာတ်ဘူးအတွက်ကုန်ကြစရာမရှိဘူးလေဒီယိုလည်းမရှိဘူးကက်ဆက်လည်းမရှိဘူးတယ်လီဗီရှင်းလည်းမရှိဘူးအဲ့ဒီအတွက်ကုန်ကြစရာဘာတစ်ခုမှမရှိဘူးမြို့ဆိုတာလည်းမရောက်ဘူးကားစီးဖို့ဆိုရယ်ဆိုတာလည်းသူတို့စိတ်ထဲမှာမရှိဘူးဟုတ်က
ไอ้หมอมาสันนุเป้รุตินทาပြီးတော့အချိန်တန်ထမင်းလေးချက်စားပြီးကျန်တဲ့ချိန်ကအားနေကြတယ်ဘုန်းကြီးကျောင်းဆုံးဖို့ချိန်ပို့မယ်တိပြင်းချိန်ကအားနေကြတယ်ဘာမှတိပြင်းလိုတာလည်းမရှိဘူးမြို့မသွားသေးတဲ့ကြောင့်မြို့ပေါ်ကအထူးဆန်းပစ္စည်းတွေလည်းဘာမှလိုချင်စရာမရှိဘူးညီမမမြင်တာညီမမမြင်ဘူးဆိုတော့လိုချင်စရာလည်းမရှိဘူးကြားလည်းမကြားဘူးဆိုတော့လိုချင်စရာလည်းမရှိဘူး မျိုးဆိုတာဝေလာဝေရွာနန်းကြီးချင်းဟိုနန်းကြီးနားရွာနဲ့ရွာတော့မှာဟိုဘက်ရောက်ဘူးလားမဟုတ်ဖဲအဲ့ဒီတစ်ခေတ်တုန်းကဆိုလို့ရှိရင်မြို့ရောက်ဘူးတဲ့လူကတယောက်တလီပဲရှိတယ်အဲ့ဒီရွာမှာမြို့မရောက်ဖဲနဲ့လူကအဆုံးသက်သွားတဲ့ပုံကူကြီးအများကြီးပဲအဲ့ဒါဆိုလို့ရှိရင်တကယ်ကိုတောကြပြီးအဝေးကြီးလားလို့ဆိုတော့မဟုတ်ဘူးမန္တလေးမြို့နယ်မိုင်90လောက်ပဲဝေးတယ်တကယ်တော့မိုင်မန္တလေးမြို
เอ๊ะเมียนเสียอายุนี่ไม่ใช่หรอกโลจินเสียลောบะนี่ก็แลเน่บ่ตัวอูล่ะไม่ใช่ครับเอ๊ะคุกขึ้นจ้ะเราไม่ส่งได้อูไอ้ตรงนั้นเนาะกูขึ้นกูปอตุญญาอยู่ซาตุญญาขึ้นอ่ะปอกูอยู่ซาเอ๊ะเปียงมูโลเปรุสรบ่อละได้เฉยโซโหขึ้นอ่ะยังบ่เห็นโหขึ้นอ่ะอยู่ซายองซาล่ะสรไม่ใช่หรอกยองซาล่ะไม่ใช่หรอกตุขึ้นปอตุตุเสียซากูขึ้นปอกูเสียซาเนี่ย ดูเรียนยืนยันเลยเอริเฉยแบงค์นี่อ่ะทีนี้เฉยแบงค์นี่ผมยืนอยู่นี่มีไล่เตะเปาะเปลี่ยนด้วยจีนเลยเลี้ยงเสียมีอะไรไม่ใช่หรอกญาณตาวิสัยอารมณ์เจ้าเสียกองหลังกลิ้งเนี่ยเป็นนี่อ่ะเราลาลิ้งเนี่ยส่วนมีเงินเสียเราไม่ใช่ดูตัวตะคานี่เต็มเบี้ยจีก็ลาหูลาลาพงเนี่ยถ่านี่เราสีเตะเยอะมามีเบี้ยแต่ดูดิขันใจอะไรตรงนี้มาไหม เต็มเมจิกาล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 าพงเนี่ยขาจะรอมองตัวเลยเนาะดามีสุราแล้วไม่ใช่อยู่ดีเลยเนี่ยจ้ะฮะโหรู้จริงๆอ่ะนั่นน่ะเป๊ะเฉยไหมหนูสิพม่าพี่โหนายงานเดียวกันมาดุริยะกบาลสิจีพิการนี่เลยลงนี่แหละเฉยไหมพ่อ1940 1950 ตัวเราไปจ้ะเราคิดมาเก่าเนี่ยเฉยนี่มิวยาวละกบาลีว่าดุริยะกบาลสิผิดตัวเดี๋ยวข้าเดี๋ยวข้ายาวจ้ะดูดิพออีดูเดี๋ยวเส้นนี้ตาสกายดาวยาวตัวเลยตัวยาวอันนี้สกายดาวยาวตัวเอ๊ะสกายดาวว่าคู่เฉยเนี่ยเส้นจริงเลยไหมสุโรชินเอริเฉยเนี่ยว่าเอเจนเนี่ยยาดานเนี่ยคู่เฉยกับยาดานเนี่ยไม่ได้มากกว่าชาเลย ไอ้ตรงนั้นสกายดาวสุดาลูกเดียวตัวอะไรแรงกันเลยดีไหมสิเดี๋ยวสกายเป็นยี่ดีกับโมลุตั้มเป็นยี่ดีแต่ฮะเป็นยี่ดีกับโมลุ
ดูตาเสียเจ้าคลีรีเข็นทาร์เรลังคลีรีอันนี้พิจารณาอะไรสิ่งนั้นส่วนสิ่งคลีรีดูเนื้อคลีรีดูที่กองคลีรีไม่ใช่เป็นยาตัวตัวกู้ชีดตรงอาโกเนกู้ตัวจ้าพยายามจะสูญเนื้อสูญตัวผู้ได้สิ่งยิ่งได้สกายดาวนี้จะคุณรู้ยันนี้นิวินยี่เดียวสูญรู้สิ่งจะติดดีเข้าได้ดังจ้าสกายดาวมาคุยดาวมาไม่ได้เยี่ยมอะไรรู้ว่า คุยสิ่งยากจะได้กันละสวยกว่าอะไรสิ่งเราต้องจองเลยสิเลยเนี่ยว่าส่วนอะไรสิ่งอะไรเราแค่คลีเราดีตามไม่จ้าแต่แกกูได้สิ่งยิ่งเด่นที่กันนี่สกายน้องตัวจีรุษเองคนนั้นก็ลาสบีกาพูนเนี่ยดีน่าลาสบีกาพูนเนี่ยสูญยังวิโรดเช่นนั้นเนี่ยแต่เช่นนี้ก็เลยมีอยู่พูนเลย แต่เขาเราก็พยายามว่าพูนอะไรเด็ดเช่นอย่างพาเด็ดเช่นอย่างเอาไม่กูยูบียูบีสุดเด็ดเช่นพูนเอลูฮารีอะคุกเกิดล้อมวัวตัวอีสระวิวิกาซาปิดดูค่ะกินเส้นกูเย่ชนะสระเบ็ดดีดออกมาแล้วที่ไหนก็เอามาละเอ๋อไอ้ชนะมีวัวไม่ดีเราเลย นั่นจะเลี้ยวน่าเรตตาปีเดียข้าจะรอฮะเจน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 สระเนี่ยดูตะโกนลงลงนี่เลยฉันน่ะดูข่าวไปเอริฉันน่ะดูข่าวไปข้าด้านนี้จะมาไปเอริฉันน่ะดูข่าวเนี่ยเอเมจังกว่าช้าไปหรอได้สิ่งยิ่งได้มาเลยฉันน่ะดูข่าวสระสิ่งกูฮอลลูสันนี่เดียวอายุเนี่ยลิจิมไปรู้สิยานะ เอริมาสิพี่ปงอ่ะไปรู้สิพี่ตรงสูรุษิสันสิพี่ลาบงเลี้ยวสิเส้นเนี่ยสับปีรบย้อมมาสูรุษิคนนั้นก็เอลอนทูชาลาเลยลิจินทาร์เลยอายุเลี้ยบมาปฏิบากะอีปริกามานเมย์ปริกามานเมย์กันจะเส้นย้อมลาเลยโอกาสเมย์โอกาสเมย์จะเส้นย้อมลาเลยค่ะปฏิบากันเมย์ เอริปฏิบัติการนั้นไม่พอมาสิ่งที่ยังก้อนรู้สิสัญญาตัวเรื่องสิ่งเสียเป็นรูปเช่นนั้นเลยเอริอายุมามาหน้าสมชิดเสียชิดเสียงเนี่ยเป็นรูปลาลงสิเอริอายุมามาเมื่อโน้ตเราเวซันสุดเลยสิ่งเนี่ยถ้าเราพูดไปเลยพูดไปเลยท่านเนี่ยเดี๋ยวนี้ ตามมันพินิจจะกามาสอริมโหเพเนทุกกามาสอริเนี่ยลองสังเกตเนี่ยที่ปฏิบัติกันไม่สุดเลยอายุเลี้ยวมาบาปเช่นอะไรลงสิปริกามาสุดเลยโสสิกลีเยี่ยมเวลาเปลี่ยนเส้นมือเลี้ยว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 เวลาเปลี่
တယ်။အနုလောမဆိုတဲ့ဇောစိတ်ကလေးချုပ်သွားတာနဲ့တကြိုင်နဲ့ဂတ္တရဘူးတဲ့အနယ်တစ်ခုကိုပြောင်းလိုက်လိုက်ပြီးကာမအနယ်ကနေပြီးတော့မဟကုတ်ဆိုတဲ့မြင့်မြတ်တဲ့အနယ်ကာမဂုဏ်အာယုန်တွေကနေဖြောက်ပြီးတော့ဟိုဘက်ကိုဖြတ်ကူးလိုက်ပြီးလို့ဆိုတဲ့အဓိပ္ပာယ်ရတဲ့ဂတ္တရဘူးဆိုတဲ့ဇောလေးဒီဇောလေးတွေကဘယ်သူတုံးဆိုလို့ရှင်မဟာကုသိုလ်စိတ်ညာဏတံမြို့စိတ်၄ခုပဲအဲ့ဒီမဟာကုသိုလ်ညာဏတံမြို့စိတ်၄ခုလေးတွေကိုနာမည်ပေးထားတာမဟာကုသိုလ်ညာဏတံမြို့စိတ်ဇောလေးဟာ၄ချိန်ဖြစ်တယ်ပထမဖြစ်တာကိုပရိကံလို့ခေါ်လိုက်တယ်ဒုတိယဖြစ်တာကိုဥပ္ပစာလို့ခေါ်လိုက်တယ်တတိယချိန်ဖြစ်တာကျတော့အနုလုံလို့ခေါ်တယ်စတုတ္ထချိန်ဖြစ်တာကျတော့ခုထပုလို့ခေါ်လိုက်တယ်နာမည်တစ်မျိုးပေးလိုက်တာနော်သူလှုပ်တဲ့လှုပ်ဆောင်ချက်ကိုကြည့်ပြီးတော့အမိနာမအတိတ်ကလေးတွေပေးလိုက်တယ်အဲ့ဒီမဟာကုသိုလ်ညာဏတံမျိုးဇောကလေးလေးခါနဲ့ဖြစ်ပြီးတော့ဘာလာတော့ဆိုဇန်ဆိုတာလေးချက်ချင်းရောက်လာဇန်ဆိုတာခုနဘာကိုပြောတာလဲဆိုအတွေးလေးတွေဝိတက်ရယ်ဝိสารရယ်ပီတိရယ်ဒုက္ခရယ်ဧကဂတ္တာအဲ့ဒီ၅ခုအင်အားစုပြီးတော့ဖွဲ့စည်းထားတဲ့စိတ်တည်ငြိမ်မှုအနေထားတစ်ခုကိုရောက်ရှိသွားတယ်အဲ့ဒီတည်ငြိမ်မှုအနေထားရောက်သွားတဲ့အခါနဲ့တကယ်နဲ့ကာမနဲ့ပတ်သက်တဲ့အတွေ့အကြုံလုံးဝငြိမ်းသွားတယ်မလာတော့ဘူးအနာနာကိုမပေါ်နိုင်တော့ဘူးဘယ်တော့မှမပေါ်တော့ဘူးကြာပါရနဲ့ပတ်သက်တဲ့အတွေ့အကြုံနိဗ္ဗာန်ဓာတ်တွေနဲ့ဆိုင်တဲ့အတွေ့အကြုံအကုန်လုံးချုပ်ငြိမ်းသွားတယ်
ပထမဆုံးအကျင့်ရတဲ့အချိန်ကျတော့ဆန်းဆိုရာလေးကတစ်ချိန်လေးဖြစ်ပြီးတော့ဘဝင်ကြသွားတယ်ထိတ်မထနိုင်သေးဘူးလို့ဆုံးလို့ပေါ့ပထမဆုံးရောက်လိုက်တဲ့အချိန်ကထိတ်မထနိုင်သေးဘူးအဲ့ဒီကြည့်ဆန်းဆိုရာလဲဇောပဲပရိကံဥပ္ပဇာနုလုံကုတ္တရဘူးဆိုတာမဟာကုတ္တဇောမဟာကုတ္တဇောကကာမအနှွယ်ကာမဝဆရစိတ်ဆန်းဆိုရာလေးကျတော့မဟေကုတ်စိတ်အနှွယ်ချင်းမတူဘူးလို့ပြောတာနော် အဲ့ဒီဆန်းဆိုရာကျတော့အတိမ့်မဲ့လို့ခေါ်တယ်။ရရှိလာတဲ့အကျိုးလေး။ကာမဝဆရစိတ်ဆိုတာကတော့ကိုယ်မွေးရပါလို့ဒီလိုပြောရမှာပေါ့။မာကုသိုလ်စိတ်ဆိုတာမွေးရပါလို့ပြောလို့ရပါတယ်။ဘာလို့ဆိုရိုးရအပြင်ဖြစ်တယ်ပေါ့။ဒါနကောင်းမှုပြုရင်လည်းသူဖြစ်တယ်။အတိညာဘာလာလို့ရှင်သီလစောင့်တည်တဲ့အခါသူဖြစ်တယ်။ကမ္မထဘာဝနာပွားတဲ့အခါသူဖြစ်တယ်။ သို့သောအစင့်မြင့်လာပြီဇံဘက်ကိုဥတီသွားပြီဆိုလို့ရှင်ပရိက္ခံဥပ္ပဇာအနုလုံးဂုတ္တရဘူးလို့၄ချိန်ဖြစ်ပြီးတာနဲ့တကြိမ်နဲ့အစင့်မြင့်တဲ့ဇံဆိုတဲ့ဒီစိတ်ဓာတ်တစ်မျိုးဟာထပ်ပြီးတော့ပေါ်လာတယ်။ပေါ်လာပြီးရင်ထိတ်မထနိုင်လို့ပြောင်းသွားတယ်။ပြောင်းသွားသည့်အတွက်ကြောင့်နောက်ထပ်ဟာဒီလမ်းကြောင်းတိုင်းထပ်ပြီးတော့လျှောက်ဒီလမ်းကြောင်းတိုင်းထပ်ပြီးတော့လျှောက်လိုက်တဲ
ဆန်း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 နေကြည့်ရဆက်ဖြစ်နေအောင်ထိန်းထားနိုင်ပြီနောက်ပိုင်းကျတော့အလေးချင်းရသွားပြီဆိုရင်ရိကဟုဇာနုလုံကုတ္တရဘုံတို့ဆိုတဲ့ရူပကာမဝဆရမဟာကုသိုလ်ညာနာတံမျိုးစိတ်စောလေးချင်းစောပြီးတာနဲ့တကြိုင်နဲ့နောက်ကဆန်းဆိုတာတဏှာကြီးလို့အဓိဋ္ဌာန်ထားရင်တဏှာကြီးတိတိဆန်းနေတဲ့ကျွယ်နေလို့ရတယ်ထိန်းသွားလို့ရပထမအချိန်တော့ထိန်းလို့မရဘူးတစ်ခါပဲဖြစ်ပြီးချုပ်သွားနော
တဏှာကြီးထိနေတယ်တဏှီလုံးလုံးထားလို့ရတယ်ဟောဒီချိန်ကယူတာလေဖိစိကယ်အက်ဆာဆိုင်လုပ်တဲ့အခါမှာလုပ်လို့ရတယ်လို့ပဲမင်တရယ်အက်ဆာဆိုင်ကလည်း၄ချိန်ပြီးယူရတယ်လို့ဒီလိုပြောတာအဲ့ဒီစိတ်ကလေးကိုတဏှာကြီးထိလို့ရတယ်တဏှီတာထိလို့ရတယ်ဟောစံစိတ်ကလေးနဲ့နေနေအဲ့ဒါကြတော့ဇံဝင်စားတယ်လို့ပြောကြတာ အဲ့ဒီဇာအဆင့်မမီတဲ့ပုံကိုယ်တွေကြတာခုနစာလေးတစ်ချောင်းရေးရင်ဇာဝင်စားတယ်လို့ပြောနေကြတာနော်ဘယ်လိုကလေးတစ်ခုမှဇာဝင်စားတယ်လို့ပြောကြတယ်ပယ်ဇာနဲ့အဝေးကြီးနော်တွေးကြံတွေးနေပြီးတော့ဇာဝင်စားတယ်ပြောလို့ပဲရဟောအာယုန်တစ်ခုလေးပေါ်မှာတည်ငြိမ်ပြီးတော့နေတာဇာနာဆိုတဲ့အဓိပ္ပာယ်ကအနိကရှုမှတ်ပြီးတော့အာယုန်နဲ့စိတ်နဲ့ကပ်နေတယ်တဘောကိုပြောတယ်တနည်းအားဖြင့်ဇာနာရဲ
အဲ့ဒီဇာနာဆိုတာဘယ်သူခေါ်တာလို့ဆိုရင်ခုနကဆိုင်းအင်္ဂါ၅ပါးယူနီတီအော့ဇာနာဖက်တာအဲ့ဒီ၅ခုကိုပြောတာအဲ့ဒီ၅ခုနဲ့ထိန်းထားလိုက်တာဟာတဲ့ဒါစိတ်ကိုလေ့ကျင့်တဲ့စိတ်ဖြစ်စဉ်ဟာအဲ့ဒီပုံစံနဲ့သွားတယ်ပြောနော်ပထမဆုံးရတဲ့အချိန်မှာဇန်တစ်ချိန်ပဲဖြစ်တယ်ဒုတိယတတိယအောင်မြင်သွားပြီဆိုတဲ့အခါဆက်လက်ထိန်းတဲ့အခါမှာ အချိန်နဲ့မပြောတော့ဘူးတဏှာကြီးကြာဖြစ်မယ်တရက်ကြာဖြစ်မယ်ဟုတ်လားအချိန်ဆိုလို့ရှိရင်တော့ပြောလို့မရတော့ဘူးဘာလို့ဆိုလက်ဖြစ်တက်တက်အတွင်းမှာအချိန်ဂရေတသိန်းခန့်ဖြစ်နေတာဟုတ်ဇန်စိတ်တည်းကြီးပြီးဆက်လက်ဖြစ်နေတာဟုတ်ဒါဟာသူကဇာဝေသားနေတယ်လို့ပြောတာအဲ့ဒီနေရာမှာလည်းလေ့ကျင့်ခန်းတွေအများကြီးလောက်ရတယ်လေ့ကျင့်ခန်းတွေအများကြီးလောက်ရတယ် အဲ့ဒီလေ့ကျင့်ခန်းတွေလုံးလို့စွမ်းဤတ္တိတွေပြည့်လာတာကိုဝတိဘောလို့ခေါ်တယ်နော်ဝတိဘောဆိုတာဝတိဘာဝဝတိဘာဝဝတ္တဆိုတာစွမ်းဤတ္တိစွမ်းဤတ္တိရှိတာကိုဝတိဘာဝမမစကားကဝတိဘောဆိုတော့ဘာမှမသိဘူးဝတိဘောလို့ပြန်လိုက်တဲ့အခါကျတော့အဓိပ္ပာယ်မပေါ်တော့ဘူးပေါ့စွမ်းဤတ္တိတွေရလာအောင်လေ့ကျင့်ယူတာအာရသာသမားတွေလည်းလေ့ကျင့်တာပဲမဟုတ်လား မလေးကျင့်ပဲနဲ့စွမ်းရည်ရလာတာမဟုတ်ဘူးသူတို့မှအမြဲလေးကျင့်နေရအဲ့ဒါလိုပဲဇံဝင်စားတဲ့ပုဂ္ဂိုလ်ကလည်းလေးကျင့်လေးကျင့်တဲ့အခါမှာအဝိဇ္ဇနာခန္ဓာလေးဆင်ခြင်ယုံနဲ့အမြန်ဆင်ခြင်လို့ရတဲ့ဤစနစ်စိတ်ဟာတွက်လက်လာအောင်လေးကျင့်ပေးရတယ်တမာပိဿနာကိုဝင်စားတဲ့အချိန်မှာဖြတ်ခနဲ့ဝင်စားလို့ရအောင်လေးကျင့်ရတယ်
tamabisana, awisana, tamabisana, a daytana, goosey tema, pancha tare, a chain day, lulu yang, loare, a daytana, awisana, tamabisana, a daytana, otana, go taz in etche, no, childing in etche, no taz in etche, tare, so that some with a moo, yat dana, of your, no? Yat dana in etche, my yellow yang, lichen. ရှင်အောင်နဲ့ပြင်းနေတာရက်ချင်တယ်ဆိုတာချင်းချင်းရလို့ရလေ့ကျင်ပြီလို့ရှင်ချင်းချင်းရလို့ရဥပမာပဲတဏှာဤတိတိဝင်စားတယ်ဆိုတဏှာဤတိတိချိန်မှာထနိုင်အောင်လေ့ကျင်ခံနေအများကြီးယူပါတယ်ယူလိုက်တဲ့အခါဩတဏှာဤကနေပြီးတော့နှစ်နာရီအတန်လေးဒင်းကနေကြားလိုက်တာနဲ့တူတယ်နဲ့တော့ဆံကနေထားပြီးသားဖြစ်သွားအောင်ရက်တန်ပြီးသားဖြစ်သွားအောင်စာစိတ်တွေကိုရပ်လိုက်တယ် ချက်ပလိုက်တဲ့အခါကျတော့ပင်ကိုယ်စိတ်ပြီးပြောင်းဝင်လာတယ်ပေါ့ဒီလိုဆိုလို့လားအဲ့ဒါကဝုဋ္ဌာဏဝတိဘောလို့ခေါ်တယ်စင်ညာတော်လက်မှုကအဝိဇ္ဇနာဝင်စားတာတော်လက်မှုကစွာဤတ္တိရှိတာသမာပိစ္ဆနာဒိဋ္ဌာနဲ့တိုင်းဖြစ်တာကအဒိဋ္ဌာနဝုဋ္ဌာဏနောက်ပစ္စောခဏဆိုတာကိုယ်ဝင်စားတဲ့ဇံကိုပြန်ပြီးတော့စင်ညာတွေးတော့တာလေစွာဤတ္တိတွေကအပြည့်အဝရ အဲ့လိုလေ့ကျင့်ယူတာဒါစိတ်ကိုအာယုန်နဲ့လေ့ကျင့်နေဆိုဒီနိစနစ်တွေကိုပြောတာเนาะဒါတွေလည်းပဲစိတ်ဖြစ်စဉ်ထဲမှာပါတာပဲမလေ့ကျင့်ရင်အဲ့ဒီအဆင့်တန်းမျိုးဘုန်းကြီးတို့တွေမရောက်နိုင်ဘူးတဲ့ဒါလေ့ကျင့်ရမယ်ကဲကောင်းပြီအခုလိုပထမဆုံးအဆင့်ကလေးရသွားပြီဆိုရင်ရှေ့ကိုဆက်သွားစရာလမ်းကြောင်းရှိသေးလားဆိုရှိသေးတယ် ဆက်သွားကြနေတယ်ဆိုရင်သွားလို့ရတယ်။တမာရီဆွမ်းအားတွေကိုတိုးမြင့်မှုရပါလို့ရမယ်။ခန္ဓာကဆန်းဆိုတာပထမဆန်းဆိုတာဝိတ္တဝိစာရပီတိဒုက္ခဧကဂရဆိုဒီငါးခုနဲ့ဖွဲ့စည်းထားတာပထမဆန်း။အဲ့ဒီမှာဝိတ္တဆိုတာစိတ်ကိုအာယုံမတင်းတင်းပေးနေတဲ့သဘောလေး။ပမာလို့ဆိုတော့တွေးပေးနေတဲ့သဘောတွေးနေရသေးတယ်။ အဲ့ဒီတွေးနေရတာကိုယ်ကစိတ်ရဲ့လှုပ်ရှားမှုတမာရီရဲ့အနှောက်အယှက်ဖြစ်တယ်လို့ကြားတဲ့အခါကျတော့မြင်လာတယ်ဒါလေးမပိုင်ရင်ကောင်းပါပဲဒါလေးကနေပြီးတော့အာယုံပေါ်မှာတင်းတင်းပေးနေရတာအလုံးရှုံးတယ်ပေါ့ဆိုပြီးတော့တမာရီဆွမ်းအားတွေတိုးမြင့်လိုက်တဲ့အခါဒုတိယအကျင့်ရောက်တဲ့အခါကျတော့အဲ့ဒီဝိတက်လေးပြုတ်ကျန်သွားပြီဝိတက်မပါပဲနဲ့အာယုံနဲ့စိတ်နဲ့တွေ့သွားနိုင်ဝိတက်ဆိုတ
ဆိတ်ကိုအာယုံပေါ်တင်ပေးနေတဲ့လှုပ်ရှားမှုတွေကငြိမ်ကြသွားငြိမ်ကြသွားပြီးစိတ်နဲ့အာယုံနဲ့ကွဲမသွားအောင်တွဲပေးထားတဲ့ဝိစာရပဲရှိတော့တယ်ဝိစာရရဲ့ပီတိရဲ့ဒုက္ခရဲ့ဧကဂတရဲ့အဲ့ဒီ၄ခုနဲ့ဖွဲ့စည်းလိုက်တဲ့အခါကျတော့လှုပ်ရှားမှုတော်တော်လေးငြိမ်သွားတယ်ပေါ့အဲ့ဒါဒုတိယဆင့်လို့ခေါ်တယ်သူကြတော့တမာတိစွာအာပြင်းထန်လာတဲ့အတွက်ကြောင့်တမာတိ၆ဖြစ်ပ
tuade chana dukha. Aku hajaro tamadhi sa piti dukha, tamadhi swa ajaan yashila re chana dukha. Tilo dode. Takai, eri niyama, te chun nyantate bogori jaro, witene wisarao, nakuzalo takare chopya laitam yung leshide. Yadavien dodam bali dori ma, satuka nilo kore san limyo webyare san avyo mabyao. Eri san limyo byare san nisolushin, witene wisarao, the vajin dure, ayomoma tembitare, เต็มไปทาได้ไอ้ตัวมันก็เอาเต็มไปทาได้สรุปถ้าได้โลชุบได้แล้วสมมุติทีนี้ครูเผยชาไปเลยอ๋อทุติยสังอเส้นยอดตัวทุติยสังอเส้นยอดตัวเลยเป็นปิติทุกข์เอกกตาสุดะที่สิ่งเช่นนี้ต้องยันได้เว้ยจินนับไปแล้วนี่เอราจารย์ตัปปิติกะทุกข์โลกคอยปิติปาระชันเราขันษาได้ เอ้าก็ตัตติยสังอเส้นหลุเปล่าลงอย่างตัวนี้ป่ะเนาะปิติปาฤติเนี่ยตัตติยสังอเส้นหลุที่หลุเปล่าได้แต่ถ้าปิติเนี่ยตัวก็
ဆရာထားတဲ့ပုဂ္ဂိုလ်ကဆင်းရဲသုံးသပ်လိုက်တဲ့အခါဟောဒီပီတိဆိုတာစိတ်ထဲမှာပျော်ပြီးတော့လိုက်လိုက်လေလေဖြစ်နေတသိမ့်သိမ့်နဲ့ခန္ဓာကိုယ်ထဲမှာဖြစ်တတ်တယ်စိတ်ထဲမှာဖြစ်တတ်တော့လှူရှားမှုကလေးတစ်ခုဖြစ်နေတယ်ဒါလေတမာတိစွမ်းအားကိုတစ်ဖက်တစ်လမ်းကနေအနှောက်အယှက်ပေးနေတယ်လို့ထင်ရတယ်ပေါ့ဟုတ်ကလားဒီจิตနဲ့နေတဲ့ပီတိတွေကတမာတိစွမ်းအားကိုအနှောက်အယှက်
ပါရိသောအတုမြင့်လိုက်တဲ့အခါကျတော့စတုထအချိန်မှာဒုက္ခဧကကတာဆိုတဲ့ဟောဒီအင်္ဂါ၄ထဲနဲ့ဆံကိုဖွဲ့စည်းပြီးယက်တည်သွားတယ်ခန္ဓာကပြောခဲ့တဲ့အာယုန်၄ပုံမှာပဲနော်ပထဝီခန္ဓာကဩရရကတိုင်းအာယုန်၄ပုံမှာဟောဒီလိုပြောင်းလဲပြောင်းလဲပြီးတော့လုပ်သွားတာအဲ့ဒါကျတော့နေပီတိကဒုက္ခလို့ခေါ်တယ်ပီတိမဲ့ချမ်းသာ ချမ်းသာတာကပီတိရှိတဲ့ချမ်းသာကတမျိုးပီတိကင်းမဲ့တဲ့ချမ်းသာကတမျိုးဒါတွေကလူတွေနားလဲပေါ့အမှန်တန်ခက်တယ်ပေါ့ဘာဖြစ်လို့လဲဆိုရင်တာမန်နေစင်မှာခံစားဖို့ရခက်တယ်တရားတွေကိုအဲ့တော့ပီတိမဲ့ချမ်းသာကိုရလာပြီဆိုတဲ့အခါကျတော့နောက်ဆုံးမှာအဲ့ဒီပုံကဆင်းစားတယ်ဟောဒီချမ်းသာနေတာကခန္ဓာကိုယ်ထဲမှာတသိမ့်သိမ့်လေးဖြစ်နေတယ် ခန္ဓာကိုယ်ရဲ့အေးချမ်းမှုလေးစိတ်ထဲရဲ့အေးချမ်းမှုလေးဖြစ်နေတယ်ဆိုတော့တဏှာဖြင့်လှုပ်ရှားမှုလေးဖြစ်နေတယ်ဖီလင်ကတိတာနေတယ်ပေါ့ဒီတိတာနေတဲ့ဖီလင်ကြီးကိုမလိုချင်ဘူးတဲ့လုံးဝကိုငြိမ်သွားတဲ့ဟာကိုလိုချင်တယ်လို့ဆိုပြီးတော့ဒုက္ခကိုဖယ်ရှားဖို့ကြိုးစားလိုက်တဲ့အခါကျတော့ပစ္စမဆံအဆင့်ရောက်သွားပြီ เวทนาဆိုတာလုံးဝဖယ်ရှားလို့မရသေးတဲ့အတွက်ကြောင့်เวทนาကိုရီဂျူးစ်လုပ်လိုက်တဲ့အခါကျတော့ဥပေက္ခာဖြစ်သွားတယ်ပေါ့ဟုတ်ကဲ့လားဥပေက္ခာဆိုတာအတုခမတုခချမ်းသာတာလည်းမဟုတ်ဘူးဆင်းရဲတာလည်းမဟုတ်ဘူးတဲ့ကိုယ့်ကိုဥပေက္ခာရတာလေးခံစားကြည့်ပေါ့လူတွေတခါတလေကျပျော်တာလည်းမဟုတ်ပြင်းတာလည်းမဟုတ်ရှိတယ်မဟုတ်လား ဝန္တာရလည်းမဟုတ်ဝန်နဲ့လည်းမဟုတ်ဆိုတဲ့စัจ जा ကလေးခံစားမှုလေတည်ငြိမ်တဲ့ခံစားမှုလေအဲ့ဒီမှာဥပေက္ခာဆိုတော့အဲ့ဒါကြတော့ဥပေက္ခာပါရိတုဒ္ဓိတဲ့ဥပေက္ခာနဲ့တည်ငြိမ်တဲ့ချမ်းသာဆိုတော့အဲ့တော့ရှေ့ပိုင်းကသမာဓိရဲ့စွမ်းအားရဲ့အနှောင့်အယှက်ဖြစ်မဲ့ဝိတက်ကိုလည်းဖယ်ရှားလိုက်တယ်ဝိစာရကိုလည်းဖယ်ရှားပြလိုက်တယ်ပီတိကိုလည်းဖယ်ရှားပြလိုက်တယ်ဒု
ဒီနေရာမှာဥပေက္ခနဲ့ဧကဂရဟနှစ်ခုလည်းယက်တည်နေတယ်တဲ့ဥပေက္ခဆိုတဲ့ခံစားမှုမထင်ရှားတဲ့ခံစားမှုနဲ့တည်ငြိမ်မှုလေးယက်တည်နေသည်တို့ကြောင့်ပင်စမဇံအဆင့်ဟာလုံးဝအဆင့်မြင့်သွားတယ်အမြင့်ဆုံးအဆင့်ရောက်ပါပြီတဲ့တမာတိစွမ်းအားမှာဒီတဲ့ပို့ပြီးတော့ ဒီနေရာမှာဥပေက္ခနဲ့ဧကဂရဟနှစ်ခုနဲ့ဖွဲ့စည်းထားတဲ့ပင်စမဇံအဆင့်ရောက်လာပြီဆိုရင်တမာတိစွမ်းအားတွေကတအားကောင်းတယ်တအားကောင်းသည့်အတွက်ကြောင့်ဒီနေရာမှာအဘိညာဉ်ဆိုတဲ့တကိုးတွေပေါ်လာတယ်အဘိညာဉ်ဆိုတဲ့တကိုးတွေတကိုးတွေစွမ်းအားတွေဖြစ်ပေါ်လာတယ်တမာတိစွမ်းအားနဲ့စိတ်ညွတ်ရာကိုဖြစ်လာဆိုပါစို့အေငါထိုင်းနေတဲ့မြေကြီးအောက်မှာဘာတွေရှိလဲကြီးကျင်လာ ကြည့်ချင်လာပြီဆိုလို့ရှင်သူကဒိဗ္ဗဆက်ခုပြိကံလုံးလိုက်ပြီးတော့မျက်စိတဲ့မျက်စိအမြင်လိုအမြင်တစ်မျိုးရတာအဘိညာဉ်အမြင်တစ်မျိုးရပင်စမဇာအဆင့်ရောက်ပြီဆိုလို့ရှင်နော်သုံးဖို့သိဝေးတဲ့နေရာကဟာလှမ်းကြည့်ချင်တယ်တောင်ကြီးတစ်တောင်ထဲမှာဘာတွေရှိတော့ကြည့်ချင်လာတယ်ငရဲဆိုတာရှိလားကြည့်ချင်လာတယ်နတ်ပြည်ဆိုတာရှိလားကြည့်ချင်လာတယ်တောင်ရင်းနဲ့နတ်ပြည်ဆိုတာဘယ်နာမလုံးရှာ
ဘယ်ညာတခုရတာစိတ်ညွတ်လိုက်တာပရိက္ခန်တွေလုတ်ပြီးတော့စိတ်ညွတ်လိုက်ရလာရလာတဲ့အခါမှာဒီတိုင်းကြည့်လို့ရမလားလို့ဆိုဒီတိုင်းကြည့်လို့တော့မရဘူးစနစ်တကျအလုံးလုံးရတယ်ဘယ်အရာပဲဖြစ်ဖြစ်ညာမောင်ကြီးတွေကြည့်ကြလို့ရှင်ဘာလို့ရအောင်ဓာမီလေးနဲ့ထိုးကြည့်ရမှာမဟုတ်လားအမောင်ကြီးတွေမှာမျက်စိကမြင်ရရဲ့လား မြင်ပါဘူးအဲကိုကြည့်ကျင်တဲ့နေရာခါလာလာနှမ်းကြည့်ကျင်ဓာမီနဲ့ထိုးကြည့်ကြရမှာမဟုတ်လား
เออไอ้เรื่องนี้เนี่ยเดี๋ยวสักครู่ไปเนี่ยย่าได้ปกกว่าแล้วแต่ตองนี้เนี่ยมาบาชิโลจี้จริงๆไอ้กูจี้จริงเนี่ยตองเนี่ยก็อเลี้ยงผ่านได้ไปทูได้ตัวเว้ยเออแล้วผ่านไล่ได้คําว่าลิ้นเนี่ยญาติโหกูจี้โลยาเลยไอ้ลิ้นเนี่ยญาติอไตตาแล้วกูสิทธิ์ใต้จะเอาลงโลยาเลยตะทองลงนี้เนี่ยน่ะล่ะตัวหมอกูจี้จริงเนี่ยญาติอไปหลอกไปเล่นมาล่ะ တော့ကရင်တခုလုံးလင်းတော်အောင်လုပ်ပြီးတော့အကုန်လုံးကြည့်မှလားဆိုတဲ့အပေါ်မှာမှုတည်တယ်ကိုထိုင်းနေတဲ့မြေကြီးအောက်ဆိုလို့ရှိရင်ကိုထိုင်းနေတဲ့နေရာကွက်ကွက်ကလေးအလင်းရောင်ဖြန်းတယ်ပေါ့ဟောဒါကြတော့သူ့ရဲ့ပုဂ္ဂိုလ်ရဲ့ဆန္ဒသူ့ရဲ့ wish တိုင်းသွားမှာပဲเนาะသို့တော့အလင်းရောင်နဲ့မကြည့်ပဲနဲ့ဒိဗ္ဗစကုဆိုတာမဖြစ်နိုင်ဘူးတဲ့အဲ့တော့ဒိဗ္ဗစကုပဲညင်ရကြလို့
ဖြစ်တယ်အဲ့ဒါရှုရှင်တဲ့ရပြတာမဟုတ်တကယ်ဖြစ်နိုင်တယ်တကယ်ဖြစ်တာဘယ်လိုပုံနဲ့ဖြစ်ရတာလို့ဆိုအဲ့ဒါလည်းစနစ်တကျလုံးလို့ရတယ်စနစ်မကျရင်ဘယ်ဟာမှမအောင်မြင်ဘူးညီမကြီးကလည်းပဲရုပ်ရှင်ကားတွေထဲမှာတယောက်ထဲကနေနှစ်ယောက်ဖြစ်တယ်နှစ်ယောက်ကနေသုံးယောက်ဖြစ်တယ်တယောက်ထဲကနေတစ်ထောင်ဖြစ်တယ်လူကိုဘွားတွေဖြန့်စင်းလို့ရတယ်ခုခေတ်လည်းအဲ့ဒါလုံးကြ
Any opinion in a better lalushin, Shima Bogranya, it will be a opinion. Need a legion. I ain't have a load. Down and open another gamine. The Nanopan and the gamine was so marry a comma. The Chaku Rodi, whom yes of ya, so ma will come be you. Our little do long than your Malone. Malone, who? The world she is, she may do. Nay, nay, go kind, my belly. Shimogranu, don't let such a movie. Pause of legion, my daughter. Who tied no marilu, near a legion, dear. Malaysian go on nay, the chandy, the second now jada and go kalyama. Erajamu, Shimogran, the power will just of your quibi in the cardine. Benyama, Casson, no solution. Nagaji, a possession will be a pian treader. Pian treader, then Bidu Lang, a mogulan, mogulans in Piazama, mogulan goes up. ပါနေပြတဲ့အချိန်မှန်လေးပါနဂါကဖူးဝင်တဲ့နာလေးမုတ်လိုက်တာအဲ့ဒီအချိန်မှာမကလိုက်နိုင်လို့ရှင်သွားပြီအဲ့ဒါညာနာပြီပဲပြဖြစ်သွားမှာပဲအဲ့ဒီအဆင့်လေးဟာအလုံးမြန်မှုလို့လေလို့ပြောတာနော်တရားဝတ်လို့မြတ်စွာဘုရားကြတော့ဒါတော့ဘုရားကိုယ်တော်ထဲ့မပြောနဲ့တော့ဘောတပည့်တွေတည်းကရှင်မောကလန်ဟာဒီနေရာမှာလေ့ကျင့်ထားလို့ရအောင်ပဲမြတ်စွာဘုရားကြတော့ဆိုင်းတတိတွေက
အဲ့မတန်မှပြေဝထက်တန်နေတဲ့ကြောင့်ကြည့်ထူးမခြားတာတဲ့ရင်နဲ့မှာပါတချင်းကြီးမှာခဏခဏကြားဦးရလိမ့်မယ်ပါမာလေးနော်ထူးမခြားတာတဲ့ချင်းအရာတိုင်းမှာသိတော့အမေကထူးမခြားတာပါဘူးကွာမထူးပါဘူးလို့ဆိုတဲ့အဓိပ္ပာယ်နဲ့ပြောမဟုတ်ဘူးထူးတယ်တော်တော်အချိန်ပိုင်းဟာမခြားတာဘူးဆိုတဲ့အဓိပ္ပာယ်ကိုပြောတယ်ထူးတယ်မှာအလုံးကိုထူးတယ် ယေရှုဗျာကရေနဲ့မီးနဲ့အစုံဆန့်ကျင်ဘက်ကိုဖန်တီးပြီးတော့ပြတဲ့အလုပ်ဟာအမေတန်မှလင်ညာလို့လုပ်လို့ရတာတဲ့ဝင်စားတဲ့အဆင့်လေးတစ်ခုပြီးမှတစ်ခုလုပ်လို့ရတယ်သို့မဟုတ်ကြီးတဲ့လူရဲ့မျက်စိထဲမှာတပြိုင်တည်းလို့ထင်ရအောင်မြန်ရမယ်ပေါ့ဒါကြောင့်မို့ပိဿကနာဇောစိတ်တွေဟာယေရှုဗျာရဲ့ပိဿကနာဇောစိတ်ဟာ၄ချိန်လောက်နဲ့ပြီးတယ်လို့ပြောတာဟာ စင်ကျင်တဲ့စိတ်ကလေးကလေးချိန်လောက်လေးနဲ့ပဲပြီးအောင်လုပ်ရတယ်တိတ်ညာအောင်လုပ်ရတယ်လို့ဆိုတော့အဲ့ဒီရေမီးအစုံတကိုးပြာလေးဟာပြတာကိုယမကပါတိဟာရီယယမကဆိုတာအစုံဆိုတဲ့အဓိပ္ပာယ်ရရေနဲ့မီးနဲ့အစုံအစုံပြတယ်ဆိုပါစို့ဥပမာမယ်လက်ရပဲမျက်လုံးတော်ကမီးတွေပန်းထွက်နေတဲ့အချိန်မှာလက်ဝဲပဲမျက်လုံးတော်ကရေတွေပန်းထွက်တယ်ဟောဒီလိုအစုံလိုက်ပြ နှာခေါင်းထဲကလည်းပဲလက်ရပဲနှာခေါင်းပေါက်ကနေပြီးတော့ရေတွေပန်းထွက်နေရင်လက်ဝဲပဲနှာခေါင်းပေါက်ကမီးတွေပန်းထွက်တယ်အဲ့ဒီမှာရေထွက်အောင်ကအာဘောကတိုင်းဝင်စားပြီးတော့အာဘောကတိုင်းနဲ့ဖန်ဆင်းရတယ်ဘိညာဉ်နဲ့ဖန်ဆင်းရတယ်မီးဖြစ်အောင်ကဒေသောကတိုင်းဝင်စားရတယ်အာယုန်ကြီးမတူဘူးလေ့ကျင့်ရတာရေနဲ့လေ့ကျင့်မှရေထွက်လို့ရတယ်မီးနဲ့လေ့ကျင့်မှမီးဖန်နေလို့ရတယ်အဲ့တော့အဲ
ဒီဇောစိတ်အစဉ်နေရောဘယ်လိုလင်းမြန်လဲဆိုတာကိုစဉ်းစားကြည့်ပေါ့မြတ်စွာဘုရားတခုပြန်နေရပြရတဲ့အခါအဲ့ဒီအချိန်မှာကြည့်တဲ့လူကမျက်တောင်လေးတစ်ချိန်ခတ်လိုက်တာနဲ့တည်းပဲပဲညာပဲပြောင်းသွားတဲ့ရေနဲ့မိရအဲ့လိုထူးဆန်းအံ့ဖွယ်တကူကြီးပြနိုင်တာဟာအမတန်မှအစွမ်းထက်လို့ခုနကစွန့်ရည်တတ်တည်နေလေ့ကျင့်ထားလို့လို့တာမန်ဆိုရင်မရဘူးလေနော် ရန်တာတွေထဲမှာလည်းရှမောကရန်တမဘဲခုနကလိုတကူနေရာမှာထက်ထက်မြဲမြဲအကုန်လုံးတပြိုင်တည်းလုံးလို့ရတာကြံတဲ့ပုံကိုရတာအစ်မမိဘူးတရားကြီးမသွက်ဘူးပေါ့မသွက်လို့ရှိရင်ကိုခံရမယ်အန်ဒီရီကြီးတယ်ပေါ့နန်ရောပဏန္ဒနဂါမေဆိုတာတာမဟုတ်ဘူးသူကလည်းအတော့အစွမ်းထက်တယ်အစွမ်းထက်လို့အဲ့ဒါသူနဲ့ရှင်ပြိုင်ပြီးတော့လောက်ရတယ်ဆိုတာအမတန်မှအန်ဒီရီကြီးတယ်ပေါ့ အဲ့ဒါတွေကဒီဇောစိတ်တွေနဲ့အာယုံစိတ်ကိုအာယုံပေါ်မှာလေ့ကျင့်ထားတဲ့တမထချင်းစင်တွေရဲ့အထွတ်ထိပ်အဘိညာဉ်ရောက်သွားတဲ့အခါကျတော့ဒီလိုဟာမျိုးဖြစ်တာမြတ်စွာဘုရားလက်ထက်ကမရေမတွက်နိုင်တော့အောင်ပုံကိုယ်ကြီးညောင်းများစွာဒီလိုထူးခြားတဲ့စွမ်းရည်တတ္တိတွေကိုရရှိသွားကြတယ်ဘာဖြစ်လို့ရရှိသွားကြလဲဆိုရင်စိတ်ကိုအာယုံနဲ့လေ့ကျင့်ပေးတာစိတ်ကိုအာယုံနဲ့လေ့ကျင့်ပေးသည်အတ
တစ်မျိုးဝိပဿနာအာယုနဲ့လေ့ကျင့်ရမယ်ဆိုရင်တစ်မျိုးယုံနာဓမ္မသင်္ခါရတွေပေါ်မှာသူကြတော့စိတ်ကိုအာယုနဲ့လေ့ကျင့်ပြီဆိုတဲ့အခါမှာမျက်စိလည်းမိတ်ထားပဲနားလည်းပိတ်ရဟုတ်လားပိတ်တယ်ဆိုတာအဲ့ဒီကအာယုတွေကိုအာယုမပြုတ်တော့ပဲနဲ့ဝိပဿနာချင်းစဉ်ရောက်လာပြီဆိုရင်မနောဒွါရမှာပို့ပြီးတော့အလုံးလုံးလာရမှာစိတ်ထဲမှာပို့ပြီးတော့အလုံးလုံးလာသို့သောဒွါရ၅ပါးကဉာဏ်နဲ့ဒွါရတွေကဝင်လာတဲ့အာယုကိုမမှတ်ရဘူးလို့ပြောတာမဟုတ်ဘူးနော်မျက်စိကမြင်တဲ့အာယုနဲ့မှတ်လို့ရတယ်ဒါရှိပိုင်းကလုံထာတွေကိုပြောတာနားကကြားတဲ့အသံကိုလည်းမှတ်ရတယ်မှတ်တယ်ဆိုတာဘာပြောတာကြားရင်ကြားတယ်ကြားတယ်နဲ့မှတ်တယ်မြင်တယ်နဲ့မှတ်တာဘာလို့ထားလို့ဆိုတတိနဲ့တံပစင်ညကိုလေ့ကျင့်နေတာလို့ခေါ်တယ်အဲ့ဒါတို့ရင်လူတွေကကြားတာကိုကြားတာကြားလိုက်တာဟုတ်တခြားတွေးချင်းတွေးနေမှာလေကြားတယ်ဆိုတဲ့ပုံမှာသိချင်မှသိလိုက်တာ
ဒါကြောင့်မို့လို့တတိမမှုဂုမမြင်စွာလေလူဆိုတာကြားချိန်မှာကြားလိုက်တာတခါတလေအနာနာကပ်ပြီးတော့ဟိုမှာခေါင်းလုံးတီးတာတော့မှာကြားချိန်မှာကြားတယ်ခါလေးအတွေးလုံးနေမကြားဘူးအဲ့ဒါကြောင့်မို့လို့ဒွါရထောက်ပါးမှာထင်းလာတဲ့အာယုန်တွေကိုမှိုင်းမှိုင်းနေနောက်ဆုံးကြတော့မနှောတော်ရမှာထင်းလာတဲ့အာယုန်တစ်ခုနဲ့ဆက်လက်ပြီးတော့အလုံးလုံးသွားတယ်အလုံးလုံးသွားတဲ့အခါမှာ ယုံနာတဘာသင်္ခါရတွေရဲ့တဘာဝလက္ခဏာလို့ဆိုတဲ့အင်ဒီဗီဂျူရဲ့ကာရက်တာရစ်စတစ်သူ့ရဲ့တဘာဝလက္ခဏာတွေကိုကြည့်ရမယ်နံပါတ်1ယုတ်တရားရဲ့တဘာဝလက္ခဏာနန္တရားရဲ့တဘာဝလက္ခဏာပင်ကိုအရှိတိုင်းဆိုပါစို့ဖတ်တာဆိုရင်အာယုန်နဲ့ထိတဲ့တွေ့တဲ့လက္ခဏာရှိတယ်ဝေဒနာဆိုရင်ခံစားတဲ့လက္ခဏာရှိတယ်ဒါတဘာဝလက္ခဏာကော ပထဝီဆိုရင်မာရယ်ပြောတယ်အာဘောဆိုရင်ဖွဲ့စည်းတယ်အရေးဖြောတယ်ဆိုတဲ့ဒီလက္ခဏာအဲ့ဒီလက္ခဏာတွေကိုကြည့်တာတဘာဝလက္ခဏာတဘာဝလက္ခဏာကြည့်လိုက်ခြင်းအပြင်ပထဝီကိုလည်းတွေ့တယ်အာဘောကိုလည်းတွေ့တယ်ဖတ်တာကိုလည်းတွေ့တယ်နန္ဒီတဲ့ဝေဒနာကိုလည်းတွေ့ပြီဆိုတဲ့အခါမှာအဲ့ဒီတဘာဝလက္ခဏာတွေပေါ်မှာအလုံးလုံးရင်းကနေပြီးတော့ထပ်ဆင့်တွေ့လာတာဘာလို့ဆိုရင် မမြဲတဲ့သဘောဆင်းရဲတဲ့သဘောမမြဲတဲ့သဘောကိုအရင်တွေ့လာမှာပဲမမြဲတဲ့သဘောတွေ့လာပြီဆိုလို့ရှိရင်မမြဲတဲ့အရာတစ်ခုကြီးခြေနှက်ဆရာမကောင်းတော့ကြောင့်ဖြစ်မှုပြည့်မှုကြီးကအမြဲနှိမ့်ဆက်နေတာလို့ထင်ရတော့ကြောင့်ဒုက္ခဆိုတဲ့သဘောတွေ့လာဒုက္ခဆိုတဲ့သဘောတွေ့လိုက်တာနဲ့တပြိုင်တည်းအနတ္တကိုမပိုင်ဘူးသူဟာသူဖြစ်နေတာကိုကအုပ်ချုပ်လို့မရဘူးလို့ဆိုရက် ကိုယ်မပိုင်တဲ့အနတ္တသဘောကိုလည်းတွေ့လာ။ဟောအနိစ္စဒုက္ခအနတ္တလို့ဆိုရက်သဘာဝတရားလက္ခဏာတွေတခုခုမြင်လိုက်တာနဲ့တပြိုင်တည်းဝိပဿနာလမ်းကြောင်းပေါ်စတင်ရောက်သွားပြီလို့ဒီလိုမှဒါနဲ့စိတ်ကိုအာယုန်နဲ့လေ့ကျင့်တာပဲ။ဝိပဿနာကျင့်စဉ်နဲ့စိတ်ကိုအာယုန်နဲ့လေ့ကျင့်လိုက်တာ။အဲအကျေတော့မပြောတော့ဘူး။အကျေကတော့အဲ့ဒါရိတ်တာလေးမှာခေါ်နေတာပဲနော်။အဲ့လိုစိတ်ကိုအာယုန်န
ဒီနေ့ကျွန်တော်တို့ဒီသင်္ခါရလေးပေါ်မှာဒီစိတ်တည်တည်ငြိမ်ငြိမ်ထားနိုင်တဲ့ချက်ချင်းမုန်ရင်းဆိုတာကင်းပြီးတော့အစင့်မြင့်သွားတဲ့အတိညာတစ်မျိုးဖြစ်တဲ့သင်္ခါရဘက်ခါဆိုတဲ့ဉာဏ်ကိုရသွားတယ်။သင်္ခါရလေးပေါ်မှာလစ်လျူရှုနိုင်တဲ့သင်္ခါရလေးပေါ်မှာစိတ်ဟာစိတ်ပြည့်ခြင်းငြိမ်ငြိမ်ခြင်းမုန်ရင်းချက်ချင်းဆိုတာတွေမရှိတော့ဘဲနဲ့ တွေ့ရတဲ့ဘာဝကိုသိပြီးတော့စိတ်တည်ငြိမ်မှုရလာပြီးအဲ့ဒီတည်ငြိမ်မှုရလာပြီးဆိုတဲ့အချိန်မှာဘာတွေလာတော့ဆိုရင်စိတ်အစဉ်လေးကနောက်ဆုံးအဆင့်ရောက်လာပြီးဆိုလို့ရှိရင်စိတ်ကိုလေ့ကျင့်လိုက်လို့ဝိပဿနာကျင့်စဉ်တဲ့စိတ်ကိုလေ့ကျင့်လိုက်ရင်နောက်ဆုံးရောက်လာမယ့်ဟာကခုနကပြင်ဆင်နေတဲ့ပရိက္ခန်ဆိုတဲ့မဟာကုသိုလ်ဉာဏ်သံမျိုးစောစောမယ်ပထမဆုံးဒုတိယဆုံးက ဥပ္ပစာတတိယဇောကအနုလုံစတုထဇောကြတော့ဂုတ္တရဘူးဆိုတာလေးလာပြီးလိုက်လို့ရှင်ဂုတ္တရဘူးလို့ဆိုလိုက်တာနဲ့တပြိုင်နက်သင်္ခါရတွေမမြင်တော့ဘူးချုပ်သွားပြီသူယူလာတဲ့အာယုန်တွေဟာရှေ့ပိုင်းကသင်္ခါရတွေနဲ့ပဲစခန်းသွားနေတယ်လူရဲ့စိတ်ဟာအကုန်လုံးသင်္ခါရအာယုန်နဲ့ပဲစခန်းသွားနေတာတသက်လုံးအေးဂုတ္တရဘူးရောက်လာတဲ့တပြိုင်နက်သင်္ခါရနဲ့စခန်းမသွားတော့ဘူးသင်္ခါရတွေငြိမ့်သွားတာန
အဲ့ဒီကုတ္တရဘူးစိတ်ဖြစ်ပြီတာနဲ့တကယ်နဲ့ကုတ္တရဘူးကတမ္မပေးတယ်နိဗ္ဗာန်ဆိုတဲ့အာယုံပေါ်မှာပဲမက်ဆေ့ကလေးဖြစ်လိုက်တော့လူရဲ့တဏ္ဍာဘဝတဏ္ဍာကပါလာတဲ့အနုတ္တိယတဏ္ဍာဂိင်းနေတယ်ကိလေသာတွေဟာအစဉ်အစဉ်ငြိမ်းသွားတယ်သောတာပတိမေဆိုရင်ဒိဋ္ဌိနဲ့ဝိသိကိစ္စငြိမ်းသွားတယ်ဟုတ်လားအော်စိတ်ဖြစ်စဉ်ကဒီတိုင်းပဲပရိကံဥပ္ပဆာအနုလုံကုတ
ဆိုခုနှစ်ကြိမ်ပြည့်လို့တခါပြီးတော့ဗျာနောက်တစ်ခါပြန်ဝင်စားရင်မက်ဆိုတာမလာတော့ဘူးဖရဒ္ဓဘာဝဝင်စားရင်ပရိကံဥပ္ပဇာနုလုံဟောဒီဝိပဿနာနဲ့ပဲသွားရမယ်ဒီဖို့ကိုပြန်လို့ခြင်းပြီးဒီအဆင့်ကိုပြန်ရောက်ခြင်းနဲ့ဆိုရင်ဝိပဿနာလမ်းညာဝထရှောက်ရှောက်ပြီးလို့ခြင်းပရိကံဥပ္ပဇာနုလုံကုတ္တရဘူးသို့မဟုတ်ဝေါ်ရာပြီးရင်ဖို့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 
ဟောဖိုးစိတ်တွေနဲ့ကြွယ်တဏှီလုံးနေတာဖိုးစိတ်ဆိုတာနိဗ္ဗာန်ကိုအာရုံပြုနေတာပရိက္ခာဥပ္ပဇာအနုလုံဆိုတဲ့စိတ်တွေကတော့သင်္ခါရအာယုန်နဲ့အဲ့သင်္ခါရအာယုန်ကိုဥပမာမယ်လမ်းကြောင်းကြီးတစ်ခုကိုရှောက်လိုက်တာလမ်းဆုံးသွားတာနဲ့တကယ်နဲ့ခြိုက်ကြီးတွေ့တာမျိုးဘာမှမရှိတော့တာတွေ့တာလို့ပဲသင်္ခါရအာယုန်တွေပေါ်မှာရှောက်လမ်းသွားရင်နဲ့သင်္ခါရတွေချုပ်ဆုံးသွားရင်နေရ
karana apoti matama. Then karari mapship penet. Then karari chungying doare. Nea, neva melo de lubiora, no? She rang a city, aloha, then kara iones a candoana, then karaboma, duini, a duini, and doabiro. Not so anything kara ionia, the TV, yo, doabi, not so then kara ioni, biatra doare. Pietra doabi, then kara machine, ion the ku ya doare. And a posate in it, the negoni, let the negon posate with Jenny, my way. ထိတ်ထားနိုင်တယ်ဒါဖလာသမာဘောင်ဝင်စားတယ်လို့ခေါ်တယ်အဲ့ဒီအတိုင်းပဲသောတာပန်ဖြစ်ပြီးရင်တော့တဂရဂံဖြစ်ဖို့အတွက်ဝိပဿနာခြင်းစဉ်ကိုတိုးမြင့်ရမယ်တဂရဂံဖြစ်ပြီးအနာဂံဖြစ်ခြင်းဝိပဿနာခြင်းစဉ်ကိုတိုးမြင့်ခြင်းရမယ်လေဘယ်ချင်းဒီဂရီချင်းမတူဘူးအနာဂံဖြစ်ပြီးယန္တာဖြစ်ဖို့အတွက်ဝိပဿနာအစွမ်းအားကိုတိုးမြင့်ရမယ်တိုးမြင့်တဲ့အခါကျတော့ယဟန္တာဖြစ်လောက
ကိုလေ့ကျင့်ယူတာလို့ခေါ်တယ်เนาะစိတ်ကိုလေ့ကျင့်လိုက်လို့ရှင်ဇာနဲ့ရတယ်မက်လဲရတယ်ဖို့လဲရတယ်ဒါကြောင့်ဝဆူတောင်းတာနိဗ္ဗာန်ပဲဖို့မျက်မှောက်ပြရပါလို့ဤဆိုတာအဲ့ဒီဟာเนาะအဲ့ဒါလေ့ကျင့်ပြီးတော့အာယုံကိုစိတ်နဲ့လေ့ကျင့်သွားနိုင်မှသာနေဒါရီရနိုင်တယ်ဒါမှအပြင်ကတော့မလေ့ကျင့်ဘူးဆိုလို့ရှင်ဒီကာမအာယုံတွေထဲမှာပဲတဝဲလည်လည်ဒီလိုနေဥမှာပဲတဲ့ ထက်လန်းဆိုတာမရနိုင်သေးဘူးဒါကြောင့်တရားချက်ကိုသူတော်စင်ပြိဿာပေါင်းလို့ဒီမိမိတို့ရဲ့စိတ်ကလေးကိုထူးခြားဖို့ရာအတွက်အာယုန်တစ်ခုနဲ့ရှင်တွဲပြီးအပြစ်ကင်းတဲ့အာယုန်ပေါ်မှာလေ့ကျင့်ခြင်းဖြင့်စံတရားမေတ္တရားဖို့တရားနိဗ္ဗာန်တရားများကိုကိုယ်စီကိုယ်ကမျက်မှောက်ပြုနိုင်ကြပါစေ